ဒီအထဲမရောက်ခင်အချိန်အထိကိုအကအဲ့အဖြူအကြောင်းကြားရင်ကိုယ့်ရှိမှာအဖြူလာလောက်ရင်အဲ့ဟိုအလိုခိုးကုတ်ရှင်ဒီကုတ်ရှင်အဲ့ဒါဖြစ်သေးတယ်ရင်းအရန်လာနေတဲ့အချိန်မှာဒီအလုံးလိုကြိုက်ခဲလိုမျိုးဒုက္ခရောက်နေတဲ့အချိန်မှာကျွန်တော်ကိုယ့်ကိုယ်ဓာတ်ရည်နဲ့လှီးရဟုတ်တော့ချက်ချင်းသူကဒီနားတဲ့ဟာကိုရောက်သွားတာရောက်သွားတာနဲ့ခုနအတိတော့မေ့သွားပြန်ကောင်းသွားတယ်ဒါပေမဲ့တစ်ခဏပဲပြီးတော့ပြန်လှီးရပြန်အောင်အဲ့လိုမျိုးပြန်ဖြစ်တာတော့တော်တော်ဆိုးဆိုးကိုခံခဲ့ရတယ်ပေါ့ကိုယ်လည်းဂီးမဆိုင်ဘူးပေါ့နော်ကိုယ့်ကိုယ်လည်းဂီးမဆိုင်ဘူးပတ်ဝန်းကျင်လည်းဂီးမဆိုင်ဘူးအမှန်တိုင်းပြောရအောင်ပတ်ဝန်းကျင်လည်းဂီးမဆိုင်လို့အဲဒီတော့ဆိုဖြစ်ရှင်တိုင်းတွေဖြစ်တယ်အဲ့လိုဒီကောင်ကဒီဟာကိုသုံးနာရဲ့အချိန်မှာအဲဒီတော့ကျွန်တော်ကထားပါတော့ကျွန်တော်စိတ်အမျိုးဆုံးချရတယ်ပေါ့အဲဒီတော့အမှန်တိုင်းဝင်ထိုင်ရအောင်အမျိုးဆုံးကျွန်တော်လုပ်တယ်အဲ့လိုကျွန်တော်ဘိန်းနဲ့ကျွန်တော်ရှူတယ်နောက်ဘိန်းကနေမှာဘိန်းကတော်တော်ဆူတယ်ဗျာဘိန်းရဲ့ရင်းကိုမခံနိုင်လို့အဲ့ဒါနဲ့ကျွန်တော်ဒီဘက်ဒီကျူးတဲ့ line လို့ပြောရမှာပါเนาะအဲ့လိုအတက် line ကိုကျွန်တော်ဟိုမှာဖြစ်တော့အဲ့တော့အဲ့ဟိုကောင်ကအကြ line လို့ခေါ်ပါဟိုကောင်ကဟာကိုအဲ့ဒါဒီဘက်ကဟာနေပြန်ဖြေတော့ဖြေရင်းနဲ့အဲ့ဒါနေမှာဟိုဒီဘက် line ကိုရောက်လာပြီအဲ့တော့ WY တို့အမရေခဲအဲ့ဟာတွေ line ကိုကျွန်တော်ရောက်လာတယ်အဲ့ဒါရောက်လာအဲ့ဟာတွေကြားတဲ့ခါကျတော့လေအဲ့လိုပါပဲအသားရည်တွေ6တဲနောက်ရည်တွေကျွန်တော်မတောက်ဘူးအချိုရည်တွေပဲထိုင်တောက်တယ်သူအဲ့လာဖြစ်တဲ့ခါကျတော့လူကမအိတ်ဘူးမအိတ်တဲ့ခါကျတော့သူအချိုတောင်းတာပါအုံနောက်ကသူအရင်အလုပ်လုပ်ရတဲ့ခါကျတော့အုံနောက်ကဒီ sugar လို့လိုတာဟိုဒီ brain food ကသူ sugar ပဲဆိုတဲ့ခါကျတော့အချိုရည်တွေအရင်တောက်တယ်နောက်အပြင်လုံးဝမထွက်တော့တဲ့ဟာပြဿနာတော်ဆိုးတယ်ကျွန်တော်တကယ်တော့မြန်မာ plaza ဆိုလို့ရှိရင်ဖွင့်လာတာတော်တော်ကြာပြီပြောရရင်မြန်မာ plaza ဖွင့်လာတာတော်တယ်အဲ့ဒါကိုတော့ကျွန်တော်မြန်မာ plaza ကိုဒီအထက်ကနေပြန်ထွက်ပြီးမှကျွန်တော်ရောက်ပူလာမြန်မာ plaza ကိုလုံးဝမရောက်ဘူးမြန်မာ plazaမတော်ပဲမတော်အိမ်ထဲကအိမ်ပြုံမထွက်တာအိမ်ထဲမှာအောင်းပြီးတော့အဲ့ဒါကြီးပဲဟိုလာအဲ့တော့ပစ္စည်းကလည်းသူကကိုယ်လာပို့တဲ့လူနဲ့ဆိုတော့ကိုယ်အဲ့လိုအိမ်ထဲမှာပဲနေရုံပဲကိုယ်ဘာမှလုပ်စရာမလိုဘူးဆိုတော့အဲ့လိုခါမျိုးကြီးဖြစ်တာပါเนาะအဲ့တော့တကယ်ကိုတော်တော်လေးကိုဆိုးဆိုးပြဆိုးခဲ့တာအဲ့ဘိန်းချတော့ဟာဆိုလို့ရှိရင်လည်းကျွန်တော်အဲ့ရပ်ပလက်ဆိုတော့ဟိုဟာပြောရအောင်ရင်းပေါ့เนาะရင်းတကောင်ကကျတော့စိတ်ရင်းရောသွေးသားတွေကတောင်းတတဲ့ရင်းရောလာတော့စိတ်ရင်းဆိုတော့စိတ်ကနေငါလှုပ်ချင်တယ်ဆိုတော့ရင်းပေါ့သွေးသားတွေကတောင်းတတဲ့ရင်းကတော့တကောင်ကအဲ့လိုအကုန်လုံးအဲ့လိုပူလာတယ်ချမ်းလာတယ်တော့စက္ကန့်ပိုင်းတွင်းမှာပူတယ်စက္ကန့်ပိုင်းတွင်းမှာချမ်းတယ်အဲ့မှာချွေးရထွက်နေပြီလူကချမ်းနေရောအနှွေးတွေဝဲအာဆောင်းနေချုံပြီးတော့ချင်းချင်းပြန်ပြီးတော့ဟာပူတယ်ပူတယ်ဆိုအဲ့ဒါချင်းချင်းပြန်ဖဲအဲ့လိုမျိုးဖြစ်တာပါလူကအလုံးကအဲ့လိုနေလို့ထိုင်လို့လုံးဝမကောင်းအိတ်လို့မရအောင်စားလို့မဝင်ဘူးနှလုံးကုန်နေရမ်းမြန်တယ်နှာရည်တွေကျတယ်မျက်ရည်တွေကျတယ်အဲ့လိုအဲ့လိုဘောကအဲ့လိုပြက်တာအဲ့ဟာကဒီကုန်းလုံးနဲ့ကြိုက်ခဲနေရတော့အဲ့လိုဖြစ်နေတဲ့ဟာကသူအဲ့ဟာသုံးလိုက်ရတယ်ချင်းချင်းပြန်ကောင်းသွားတာယူပြစ်တယ်လို့ပြောက်သွားတာဒီသွေးရဲဝင်သွားတာသူအရန်ကောင်းသွားတာဆိုတော့အဲ့တော့ဒီလိုဖြစ်တဲ့ဟာကဒါတော့ဒီဟာလုတ်ဖူးတဲ့လူတိုင်းသိမှာပါလေရပ်ပြက်ဖြစ်ဖူးတဲ့လူတိုင်းကဒီလောက်ဆိုးလေဘလောက်ဆိုးလေဆိုတာသိကြမှာပေါ့အဲ့တော့ဒီဟာဖြစ်တဲ့ဟာကိုကျွန်တော်ကအဲ့တော့ဘာနဲ့ကျွန်တော်တော့ဖျောက်ခဲ့လဲဆိုတော့တော်တော်များတော့စေးရုံစေးကန်သွားပြီးတော့အဲ့လိုလုတ်တဲ့လူတွေရှိတာဖျောက်ကြတာကျွန်တော်ကအဲ့မှာအဲ့ချိန်မှာအဲ့လိုသွားလိုက်ရင်ကျွန်တော်အဲ့မှာလည်းအဲ့အသီးစဝင်တာပေါ့ငါအဲ့လိုသွားလို့မရဘူးငါဒီငါဒီမျက်နှာကြီးနဲ့ငါဘယ်လိုမှသွားလို့မရဘူးငါအရင်ထိခိုက်သွားမယ်ဆိုတော့အတွေ့အကြုံကျွန်တော်ဝင်ပြီးတော့မှကျွန်တော်အဲ့ဒါကိုဖျက်ဖို့ကြိုးစားတာဒါပေမဲ့လေလူကကန်တရားဘယ်လောက်တောင်လဲဆိုတော့ကောင်းတဲ့ဘက်ကိုတော့တွေးတော်များလဲကောင်းတဲ့ဘက်မရောက်သွားဘဲနဲ့နောက်တဲ့တလိုင်းရောက်ထပ်ကူသွားပြီးတော့ခုနပြောတဲ့ WY တို့ဘာလို့ဘက်ကိုကျွန်တော်ရောက်သွားတာပေါ့အဲ့ဒါဖျက်တော့မှဆိုလေအဲ့လိုစိတ်တော့ကိုယ့်ကိုမာတယ်လို့တော့ပြောလို့ရရမှာပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်အဲ့အဖြူဖျက်တော့မှဆိုလို့ရှင်အဲ့အဖြူကိုကျွန်တော်လက်ထဲမှာတထုပ်ထားတာပြီးတော့ဖျက်တာနောက်ဆုံးပြတ်သွားတဲ့အချိန်မှာအဲ့အဖြူကိုတငငချင်းတော့ကျွန်တော်လက်ဆောင်ပြန်ပေးလိုက်သေးတယ်ဒါအောင်ငါလုံးဝမလုပ်တော့ဘူးဆိုပြီးဒါပေမဲ့ပြောမှနောက်ထပ်တစ်လိုင်းကိုကကူးသွားတာပေါ့နော်အဲဒါပေမဲ့အဲ့ဖြတ်တော့အချိန်မှဆိုလို့ရှိရင်လည်းဘလောက်တင်အောင်ဆိုခုနပြောသလိုအဲ့လိုကအရန်ကိုအဲ့လိုရင်းအရန်လာနေတဲ့အချိန်မှဒီကုန်လုံးလိုကြိုက်ခဲလို့မျိုးဒုက္ခရောက်နေတဲ့အချိန်မှကျွန်တော်ကိုယ့်ကိုဓာတ်ရည်နဲ့လှီးရလှီးရအဲ့လိုလှီးထားတဲ့အရာတွေတချို့နေရာတွေမှာကြံနေတာအခုတော့တော်တော်လေးပျောက်သွားပါပဲအမှားလေးပျောက်စေးတွေပါနေနဲ့ဟုတ်အမှားလေးပျောက်စေးပါလေးမျိုးပါဖြစ်သွားဒါပေမဲ့အဲ့လိုလှီးခဲ့ဘူးလေအဲ့လိုဓာတ်နဲ့တော့ဟိုနောက်အဲ့လိုဟိုကက်ကြီးတွေနဲ့ဖြတ်တာအဲ့လိုမျိုးကျွန်တော်လုပ်ခဲ့ဘူးလေအဲ့ဒါလုပ်တော့သူကအုံးတော့ချက်ချင်းသူကဒီနားတဲ့ဟာကိုရောက်သွားတာရောက်သွားတာနဲ့ခုနအတိတော့မေ့သွားပြန်ကောင်းသွားတယ်ဒါပေမဲ့တစ်ခဏပဲပြီးမှပြန်ပြန်လှီးရပြန်အောင်အဲ့လိုမျိုးပြန်ဖြစ်တာတော့တော်ဆိုးဆိုးကိုခံခဲ့ရတယ်ပေါ့ဟုတ်အဲ့တော့ဘယ်လိုရောက်သွားလဲဘောမရအရင်ကရမ်းနေပါတယ်လို့ဟုတ်တယ်ဟုတ်တယ်ကျွန်တော်အရင်တော့မတော့ဘူးဟုတ်တယ်ဘယ်လိုဖြစ်သွားလဲအဲလောကနဲ့ကိုမခံနိုင်လို့ဖြစ်တယ်လို့မြင်တယ်အဲတကယ်တော့ဖြစ်တဲ့ဟာတွေကအကြောင်းပြချက်တော်တော်များတယ်အဲ့ဒီအချိန်မှာအလုပ်ကိစ္စအဆင်မပြေဘူးဖြစ်တယ်ပေါ့နော်အလုပ်ကိစ္စအရင်လိုမျိုးကားရိုက်တွေကမရရတော့ကားရိုက်ကျဲသွားတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါကို V ရယ်နောက်ပြီးတော့နောက်စော်နေရလည်းပြတ်တယ်အဲ့ခါကျတော့စော်ကိုလည်း feel ရယ်အဲဖြစ်ချင်အဲ့လိုအဲ့ဒါကို feel လို့နောက်အဖေမေကမရှိတဲ့ခါကျတော့လည်းအဖေမေကို feel ရယ်ငါတို့ဖြစ်နေတဲ့အချိန်မှာငါအနာမဘယ်သူမှမရှိပါလားဆိုတော့အဲ့ဒါကို feel ရယ်ကိုထပ်ပြောမျိုးစုံ feel ရပြီးတော့ကျွန်တော်အတွေးမှာကျတော့ငါအရန်လိမ်မာခဲ့တယ်ပေါ့နော်ငါအရင်လိမ်မာခဲ့တာကိုလောကကြီးကငါအပေါ်မကောင်းဘူးအဲအဲ့လိုတွေးတာတာတော့လောကကြီးကငါအပေါ်မကောင်းတော်ပြီကွာငါလိမ်မာတာမထူးငါမလိမ်မာတော့ငါဆိုးတယ်ကွာဆိုအဲ့လိုဆိုးပြက်တာ
အဲ့လိုရွှဲပြတာရွှဲတိုက်လိုက်နောက်ဆုံးလောကရကိုပြန်ရွှဲတိုက်လိုက်တော့မှကိုလည်းရက်ပါဘရောင်းဆလောက်တာအမဲဆလောက်တာဘိန်းမဲဆလောက်တာဟုတ်တယ်ဘဲပြီးတော့မှဖြူပြီးတော့မှအဲ့ WY လောက်တာ WY ကနေမှနောက်အရေးခဲ့ဟိုဘာလို့ပတ်ဝေးရောက်တယ်နောက်အဲ့ခုအလုံးအခုဆိုနာမည်ကြီးနေတဲ့အဲ့မှာ K တို့อีบ่เนาะอีဆိုတော့ accessory ပဲအလုပ်ဟာတွေအကုန်လုံးဘူးတယ်အကုန်လုံးနည်းလုံးဘူးတယ်အဲ့ကုတ်တို့ဘာလို့ပဲမလုပ်ဘူးလားတော့မရှိဘူးဖက်တော့ဘူးဖက်တယ်နောက်ဆုံးပြတ်သွားတာတော့ဒေါင်းထဲရောက်လို့ပြတ်သွားတာရှင်းပြောရရင်တော့တော့မပြတ်သွားဘူးလေအဲ့စလုတ်လိုက်ခရေကမပြတ်လိုက်တဲ့အပြတ်ကအဲ့နောက်ဆုံး line တွေကူးသွားတာဗောဒီတလန်းနောက်တစ်လိုက်ရောက်အဲ့လို line တွေတော့ကူးသွားတာဗောအဓိကတော့ဒီဟိုဟာအဲ့ဒီအထဲမရောက်ခင်အချိန်အထိဟိုကไอ้อภูอาจารย์จ้างเองโกชิมาอภูล่ะเลิกเองไอ้หัวเอาโคกุ๊กชินดีกุ๊กชินอะล่ะผิดดีแต่แกก็ตะกอนเปลี่ยนเลิกชินเนี่ยสึกดิชื่อนี่ดีแยงลาณีดีไอ้หัวผิดตัวออกมาตาดีอแท้ยောက်ตัวไปแล้วสึกก็ลงมาย้ายชูไล่ได้คันไล่อ่ะแล้วมาโกเนี่ยตะแกรีแอลิตี้ป่ะเนาะโกตะแกผิดนี่แหละบวชอ๋อเมียนตัวออกมาอ๋อดายาตลอดอีล้วยบาล่ะสรว่าเมียนออกมาตันเวก็ย่าออกมาป่ะเนาะพญาฮ้ออย่าเปียวอะล่ะย่าออกมาပါစိတ်မှမရှိတော့ဒါကြီးကိုကိုရှိမှလာလုံနေလဲဘာမှမဖြစ်တော့လုံးဝဘာဆိုဘာမှမရှိတော့သူ့ပေါ်မှာစိတ်ကလည်းဖြစ်သွားတာ။ဒါကြီးဖြတ်တဲ့ချိန်ဒီဘက်ကိုမြောက်ပြင်ကျတာခုနကအဖြစ်ရှိတယ်။ရှိပါတယ်အဲ့တငငချင်းတရားနှစ်ယောက်လောက်တော့ရှိတယ်။ပြောရရင်တော့ဘိန်းစားတွေပေါ့နော်။အဲ့ကောင်တွေကတော့ရှိတာပေါ့အနာမှာသူတို့ကပဲအာဟိုနည်းနည်းကိုညီဘိန်းမှာပဲတချို့ကောင်တွေကပဲလာပြီးတော့အဲ့လိုတိုင်းနည်းနည်းတော့ပြန်လုံလုံလာရင်မလို့ရှင်ဟိုဖြစ်မှာအချီးစိမ်းပန်းတာမျိုးရှိတယ်ဒီကောင်ကအဲ့လိုချီးစိမ်းပန်းလို့ရှင်ဒီကောင်ကဟိုတေးပါတည်နိုင်တယ်ဗောနော်အဲ့လိုမျိုး NDA လဲသူကရှိရခါကျတော့သူတို့ကလည်းနားလဲတယ်ဗောနားလဲတယ်ဗောဗျာဒါပေမဲ့အဲ့ဒါတော့ကျွန်တော်အတင်းစိတ်ကိုတင်းပြီးတော့ရအောင်ပါဖြစ်လိုက်တာဘယ်တော့မှမခံရပါဘူးတပတ်ပါပဲဒါပေမဲ့အလွန်ဆုံးခက်လိုက်ရတာ3ရက်ဗောအဲ့3ရက်နောက်ပိုင်းကြော်သွားတာဟာတပတ်ပြီးသွားတာ ਨੇ အိတ်စိတ်ဖြစ်သွားတယ်လို့ကရှေ့3ရက်ကတော့အခမ်းအနားဆုံး3ရက်ဗောနော်3နှစ်4နှစ်လောက်4နှစ်လောက်ကြာတယ်ဟုတ်အဲ့တော့ငါသနားစရာပါလားလို့မြင်အောင်ကြည့်ကြည့်ဗောနော်မြင်အောင်ကြည့်ကြည့်မြင်လာရင်အဆင်ပြေသွားလိမ့်မယ်ဘာကြောင့်အဲ့လိုပြောလဲဆိုတော့ဟိုတကယ်တော့ကိုကလူတိုင်းလူတိုင်းမှာငါဟာအရှင်သခင်လို့ဖြစ်ချင်ကြတယ်လူတွေပဲလို့ကျွန်တော်ထင်တာပဲလူတိုင်းမှာတော့ကိုဘွားကိုငါမိုက်တယ်ငါဆရာကြတယ်လို့ဖြစ်ချင်ကြတယ်လို့ပဲဟိုကလေးကလေးရပါတော့ပြောရအောင်ကလေးတော့ပိုးပြီးကလေးဆန်တာပါဗျာကလေးတော့ဆိုလည်းပိုးလုံးချင်ကြတယ်ဆိုအဲ့လိုစိတ်ရှိတာမှန်ရင်တော့ကိုကိုဘယ်အရာမှစိုးမိုးတော့မခံပါနဲ့ပေါ့ကျွန်တော်ဆိုလည်းစိုးမိုးခံခဲ့ရလို့မမြင်ခဲ့ဘူးမသိခဲ့ဘူးအဲ့အသိစိတ်လေးဝင်လာတာနဲ့တော့အဲ့ခါကိုရအောင်ဆက်ပြီးမွေးယူထားပြီးတော့ငါဟာဆရာငါဟာဘယ်ရအောင်ဖြစ်အောင်နိုင်ရမယ်ဆိုတဲ့စိတ်ကလေးထားပြီးတော့ဒီကောင်အနိုင်ပြန်ယူပါတော့ဒီလိုပဲပြောချင်ပါတယ်အဓိကအဆုံးရှုံးဆုံးကတော့အချိန်ပေါ့အချိန်ဆိုတော့ဘယ်လုံးဝပြန်မရနိုင်တော့တဲ့ဟာကအချိန်ပေါ့နော်အဲ့တော့ဒါနဲ့တန်ဖိုးမဖြတ်နိုင်တာလည်းအချိန်ပဲဆိုတော့အချိန်ကအကြီးဆုံးအရာဆုံးရှုံးလိုက်ရတာပေါ့နောက်တစ်ဆုံးရှုံးရတဲ့ဟာတွေကတော့ခုနညီမပြောသလိုပဲပေါ့နော်ဒီကဟိုကိုရဲ့စုထားတဲ့ပတ်သက်တော့ပြားပါဘူးမရှိတော့တဲ့အဆင့်တီကိုဖြစ်သွားတယ်။ကိုကကျွန်တော်ဆိုအဲ့လိုဘန်ထဲမှာကျွန်တော်ပတ်စံထည့်တာအဲ့ဒါကိုကျွန်တော်အမြင်နဲ့ကျွန်တော် check နေပဲကျွန်တော်ထုတ်တာ။တခြားကို check ရေး check ရေးအဲ့လိုပေးတယ်။နောက်အဲ့လိုဟိုလာပစ္စည်းလာပေးတူရဲ့ဒူတဲ့ check ရေးပေးလိုက်တာပဲ။ဆိုအဲ့လိုပေးပြီးနောက်ဆုံးကျွန်တော်အထက်ချုပ်တဲ့ရောက်သွားတော့အဲ့ check စာအုပ်ကိုရေးပြီးတော့ကျွန်တော်ကနံပါတ်မရေးလိုက်ဘူး။ရေးလိုက်ပြန်တယ်ဥလေးကိုပေါ့နော်ဥလေးကိုကျွန်တော် check ကိုရေးခိုင်းရေးပြီးတော့ဥလေးကိုကျွန်တော်ပေးလိုက်တာ။ပေးလိုက်ပြီးတော့ဥလေးသွားထုတ်တဲ့အချိန်မှာ3သိန်းလာမယ်မသိဘူးရတယ်ဆိုတော့လုံးဝတဲတဲလေးပဲဘဝကကျွန်တော်3သိန်းပဲကျန်တော့တဲ့ဘဝအချိန်မှာချုပ်တဲ့ဟုတ်ရောက်သွားတာဆိုတော့တော်တော်အံ့ဖို့တော့ကောင်းတယ်စုထားတဲ့ပတ်စံအကုန်အကုန်လာအေးပါလိအဲ့ဒါအတွက်လို့လည်းပြောလို့ရတော့တခြားတော့ကိုတော့မပြောနိုင်လည်းရှိတာပေါ့အတိအကျတော့မပြောလို့မရဘူးပြောလို့မရအောင်ဆိုတော့ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်သွားနေတာပေါ့ဟိုကျွန်တော်ပြီးတော့ညီမလေးကိုလည်းကြောင်းထားပေးရတဲ့ဟာတွေလည်းရှိတာပေါ့ဆိုတဲ့အခါကျတော့ကျွန်တော်ရဲ့အရှိတီရတဲ့ပတ်စံအဲ့ဝင်နဲ့စာချုပ်ချုပ်ထား Lucky 7နဲ့စာချုပ်ချုပ်ထားတဲ့ဟာကကာလာအဲ့အရှိတခြားဟာမှာကပြောရရင်ကား80ဟာတောက်လျှောက်အကုန်လုံးကမြန်မာလေးရှိပြီပဲသွားပါတာကျွန်တော်သုံးလိုက်ရတယ်ဆိုတာမရှိဘူးအဲ့လိုမရှိလို့လဲမမို့ပါတော့အမေမွေးကတောက်လျှောက်ပြောတာဟဲ့ဒီတောင်လေးကသူကသူ့ပတ်စံတွေအကုန်လုံးကသူ့မိသားစုဝယ်ပါရဆိုအဲ့ဒါတွေပါတာပါတော့အဲ့လိုဖြစ်ရတာရှိတယ်နောက်တခြားသောမိသားစုကိစ္စဟာလေးတွေရှိတယ်ပေါ့နော်ကျွန်တော်ဖြည့်ရှင်းပြရဟာလေးတွေရှိတယ်ပေါ့အဲ့လိုဟာလေးအဲ့ဟာမှာလည်းအတော်တော်များအဲ့မှာလည်းကုံသွားတယ်နောက်မှကျွန်တော်ကစပြီးပတ်စံစုပြီးလုပ်ပြီးဆိုတဲ့အခါမှာမှကျွန်တော်ကဒီလိုကမောက်ကမာတွေဖြစ်တယ်နောက်ကျွန်တော်ဒီစီးပွားရေးဘက်ကိုကျွန်တော်ကူးတယ်ကျွန်တော်စားတော့ဆိုင်ဖွင့်လာပြီးလုပ်တယ်အဲ့မှာစားတော့ဆိုင်ကလည်းဟိုပရမတ်အောင်မြင်သွားတယ်ပြီးတော့မှစားတော့ဆိုင်ကလည်းအဆင်မပြေလို့ပြန်ပိတ်လိုက်ရတယ်ပေါ့အဲ့မှာလည်းပတ်စံဆုံးချုပ်မှုလေးရှိတယ်အဲ့လိုမျိုးပေါ့နော်ဆုံးချုပ်မှုလေးတွေရှိတော့အဲ့တော့ပတ်စံအတီးကြတော့ပြောလို့တော့မရအောင်ဒါပေမဲ့တေးကြတာကတော့ဟိုအဲ့ဟို3600
လောက်ကြားထဲမှာတော့ရှိတယ်ငါတို့သိကြတယ်အဲ့ဖန်ထဲမှာကျွန်တော်သိထားတာကျွန်တော်သိထားတာပေါ့နော်အဲ့ဒါတော့မှကျွန်တော်အဲ့ချောင်းရတော့ပတ်ဝန်းကျင်မှာမှသွားအဖန်တူက15သိန်းလားမသိဘူးရှိတယ်တလောက်တော့ဘန်ဒိုးနဲ့တကယ်တော့ဘန်ဒိုးနဲ့နေတက်လို့ရှိရင်ကျွန်တော်ကောင်းကောင်းနေလို့ရတဲ့ဟာတကူဘယ်လောက်တော့အသုံးမကျလဲဆိုတော့အဲ့ပတ်စံလေးခုနပြောလို့တော့ဆုံး3သိန်းပဲကျန်တဲ့အဆင့်တော်ကြီးပဲဖြစ်သွားတယ်နောက်လေဟိုမစိုးအောင်လို့ကွက်ကွက်သတိထားမှာပေါ့တယ်မလားဟောဆိုဒီတမျိုးမစိုးလဲတခြားတမျိုးစိုးနိုင်တာပဲလူဆိုတာလေဒီတမျိုးမလုပ်တော့တာနဲ့လိမ္မာသွားတာမှမဟုတ်တော့တခြားစိုးတဲ့ဒီတွေအများကြီးရှိတယ်လောကကြီးမှာရှင်းပြောရလို့ရှိရင်တော့အဲ့တော့ကွက်ကွက်သတိထားနေကိုပြောရမှာပေါ့ဟော sorry ကွက်ကွက်သတိထားနေကိုသတိထားနေကိုစင်ကျင်ရမှာပေါ့လိမ္မာပါလေလိမ္မာပါလေလိမ္မာလေလို့ပဲတတ်မှတ်အောင်ပေါ့အဲ့လိုတော့ပြောလို့ရတာပါဟုတ်အဲ့ဒါအားတော့ကိုဗစ်ကိုပဲကြီးစုတင်ရမှာပဲကိုဗစ်ကြောင့်သမင်ညက်ဆိုင်တွေပိတ်သွားတဲ့အချိန်မှာကျွန်တော်သမင်တွေရှည်လာတော့ရှည်လာရင်ရှည်လာရင်လည်းသမင်ကသူတို့လှန်လှန်ဖိတဲ့အခါကျတော့ဖိနေကျွန်တော်ထိတ်တယ်လည်းတော်တော်ပြောင်းလာတယ်အဲ့ဒါလေဒီထိတ်ပြောင်းတဲ့ဟာကိုကာကွယ်ရငါဘယ်လိုလုပ်ရမှမသိဘူးတရက်မှာအဲ့ကိုကကိုဒီတိုင်းကောင်းလျှော်ဒီတိုင်းပဲသမင်ထားလိုက်ရင်လည်းအာဒါအလေလေးခွဲတာလေးမြင်လိုက်တဲ့ချိန်မှာကိုယ့်ကိုအမေမစိုးဘဲပေါ့အမေကိုယ့်ကိုတော့မစိုးဘူးလို့ထင်မိတယ်ပေါ့ဗျာပြိတ္တတွေဘလို့ထင်မလဲတော့မသိချင်တော့လောဆယ်တော့ဒီကလေးကိုအသက်ကေးအသက်ကလေးပြောင်းထားတယ်ပေါ့ဒီခါကျတော့ဒီလိုမျိုးဆက်ညက်ဖို့ရှိတော့ဘယ်မှာကတော့ဆက်ရှိထားတယ်ဘယ်လိုစဉ်းစားထားလဲအဲဘယ်လိုလေးစဉ်းစားထားလဲဆိုတော့လောလောဆယ်တော့ဟိုကျွန်တော်ဒီတဲ့ပူရှေးရင်ပူလှမယ်လို့ကျွန်တော်စိတ်ထဲထင်မိတယ်ပေါ့နောက်ဘာလို့ဒါအနေနဲ့တူနေသေးလားလို့တော်တော်လေးဆိုလို့ရှိရင်တော့ပူလှမယ်လို့ကျွန်တော်ထင်တယ်ပေါ့အမေအခါကျမှသမင်ရှိရင်မမမိုးဖြစ်နေတော့မပြောတတ်ဘူးပေါ့နော်